မွန်ပြည်နယ်ပေါင်းမြို့နယ်စင်ကြားရေးနေပြည်သက်ဆိုင်ရေးဦးစီးဌာနလူမှုအစီအပြုဗဟိုဌာနတွင်လက်ရှိအနေနဲ့ကင်းဝေးစီရေးအသိပညာပေးတော်ချို့အစီအစဉ်ကိုဧပြီလ၄ရက်နေ့နံနက်ပိုင်းကအွန်လိုင်းမှတက်ဆင်ကျင်းပပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲတွင်ပေါင်းမြို့နယ်ပြည်ကြားရေးနေပြည်သက်ဆိုင်ရေးဦးစီးဌာနမှဦးစီးရာရှိဒေါက်တင်စာဆိုးကအစီအစဉ်တင်ဆက်သူဖြစ်ဆောင်ရွက်ခဲ့ပြီးပေါင်းမြို့နယ်လျှက်စီအင်ဂျင်နီယာရုံးမှဆရာဦးရထွန်းကဥဆောင်ဆွေးနွေးခဲ့တာဖြစ်ပါတယ်။မင်္ဂလာပါရှင်။ယခုပြုလုပ်တဲ့တော့ရှိုးကတော့ပေါင်မြို့နယ်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့ပေါင်မြို့နယ်လက်စစ်အင်ဂျင်နီယာရုံးတို့ပူးပေါင်းပြီးလက်စစ်အန်ရဲ့ကင်းဝေးစီသိပညာပေးတော့ရှိုးပဲဖြစ်ပါတယ်ရှင်။ဒီမှာဦးဆောင်မိကုန်းနေနဲ့လက်စစ်အန်ရဲ့ဆိုတာဘာလဲဆရာနေနဲ့ရှင်းပြပေးပါဦးဆရာရှင်။လက်စစ်အန်ရဲ့ဆိုတာကျွန်တော်တို့အရေးစကားနဲ့ပြောမယ်ဆိုရင်ပေါ့နော်။ဓာတ်လိုက်မှုဖြစ်တယ်။ဒါကိုလက်စစ်အန်ရဲ့ပေါ့နော်။ဓာတ်လိုက်မှုဖြစ်တဲ့အတွက်ဟိုပြည်သူလူထုတွေအသက်ဟိုပါပေါ့ပြည်သူလူထုလူနဲ့တိရိစ္ဆာန်အားလုံးပေါ့နော်အသက်အန္တရာယ်ဖြစ်နိုင်တယ်ဓာတ်လိုက်မှုကြောင့်နောက်ပြီးတော့လက်ရှိဝါယာရှော့တွေကြောင့်အဆောက်အဦတွေဝါယာရှော့ကြောင့်မီးလောင်နိုင်တယ်ဒါကိုလက်ရှိအန္တရာယ်လို့ဟိုခေါ်ဝေါ်ခြင်းဖြစ်ပါတယ်ဟုတ်လက်ရှိအန္တရာယ်ဟိုကာကွယ်ရေးလုပ်ငန်းရှင်တွေဖြစ်တဲ့ကျွန်တော်ဒီဟိုပါပေါ့မြို့ပေါ်တွေရက်ွက်တွေနေအိမ်တွေမှာပေါ့နော်အဆောက်အဦတွေဆောက်လုပ်မယ်ဆိုရင်လက်စစ်လိုင်းနဲ့အနီးကပ်စွာတိစောက်ခြင်းမပြုရဘူး။နော်လက်စစ်လိုင်းရဲ့အောက်တက်မှာဆောက်ဦးတွေမဆောက်လို့ရဘူး။ဒီလိုဆောက်လို့ချင်းအဖြစ်လက်စစ်ရန်တွေဖြစ်ပေါ်နိုင်တယ်။မြို့ပေါ်ရောက်ကွက်ပဲဖြစ်ဖြစ်အကြီးအွားတွေမှာပဲဖြစ်ဖြစ်ဒါအလိုင်းကျိုးတွေနော်ပြတ်ကျနေမယ်။တစ်ပင်တစ်ကိုင်းတွေပြီးပြီးတော့တတ်တန်တွေလဲနေမယ်ဆိုရင်နီးစရာလက်စစ်ရုံးကိုချက်ချင်းအကြောင်းကြားဖို့တွားရောက်ဂိုင်းတွေ့ခြင်းမပြုဖို့နော်ဒီလိုဂိုင်းတွေ့မိမယ်ဟိုဟွာဖြစ်မယ်ဆိုရင်ကျွန်တော်ထိမိခိုင်းမိမယ်ဆိုရင်လက်စစ်ရန်တွေဖြစ်ပေါ်နိုင်တယ်လက်စီအန်ဒီဖြစ်ပွားတာကိုတွေ့ရှိခဲ့မယ်ဆိုရင်ပေါ့နော်။ပတ်ဝန်းကျင်မှာရှိတဲ့လူကအနည်းဆုံးဟိုမိန်ခလုတ်တွေရှိမယ်။မိန်ခလုတ်တွေပြေးပိတ်မယ်။ပြီးရင်သက်ဆိုင်ရာလက်စီဌာနကိုချက်ချင်းဖုန်းဖြစ်တော်၎င်းလူဖြစ်တော်၎င်းတွားရောက်ဆက်သွယ်ပြီးတော့အကြောင်းကြားသေးတယ်။လူတွေလေးနဲ့လိုက်နာသေးတဲ့ဟာပေါ့။ဆောင်းရံဆောင်းရံပေါ့နော်။ဆောင်းရံဆိုတာကတော့ကျွန်တော်ဒီလက်စီနဲ့ပတ်သက်ပြီးတော့အိမ်တွင်းမှာဝါတွေတက်ဆင်မယ်ဆိုရင်ဟိုဆွေးမြေ့နေတဲ့တက်တန်းကြတဲ့မိခလုတ်တွေမိကောင်းတွေတော့ဝါယာကြိုးတွေကိုအစ်စ်အနေနဲ့လေဟိုအစ်စ်လဲသေးတာပေါ့နော်ဒီအရာကြီးကိုဆက်လက်သုံးပြုနေမယ်ဆိုရင်လက်စရအနေဖြစ်ပေါ်နိုင်ပေါင်မျိုးနဲ့ပြင်ကြားရေးနေပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ယခုလိုအသိပညာပေးတော့ရှို့အစီအစဉ်တွေကိုအွန်လိုင်းမှာတဆင်လာဆင်ပုံမှန်ပြုလုပ်ပေးနေတယ်လို့သိရှိရပါတယ်ရှင်ဒီသတင်းကိုပေါင်မြို့နယ်ပြင်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးပို့ထားတာဖြစ်ပါတယ်ရှင်။